ဒီစီစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့အမဲဆက်များကိုကင်းစင်စေပြီးပြည်စင်ဝင်ပပန်းနူရအလှကိုပိုင်ဆိုင်စေမယ့် Pond's White Beauty မျက်နှာသစ်ဆက်ပြားမှဖြစ်ပါရဲ့ရှင်။ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။ကျွန်တော်အပတ်စဉ်တင်ဆက်ပေးနေကြ Let's Talk ဆိုတဲ့အစီအစဉ်မှာတော့ဒီတစ်ပတ်မှာလည်းပရိသတ်တွေစိတ်ဝင်စားမှုအရှိဆုံးနောက်ပြီးတော့မြမယုတ်ရှင်လောကနဲ့ပတ်သက်ပြီးတော့လက်ရှိအခြေအနေပြီးခဲ့တဲ့ Academy ထူးချွန်စူပွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေရှေ့ဆက်လှုပ်ရှားမဲ့အမှုပညာတံမိုးမဖြစ်နိုင်တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီနေ့မှာပရိသတ်သိကျင်တဲ့အကြောင်းအရာတွေကိုပွန့်ပွန့်လင်းလင်းမေးမြန်းမှုအတွက်ကိုကျွန်တော်အထူးဖိတ်ခေါ်ထားတဲ့ဧည့်သည်တော်2ဦးရှိပါတယ်။အဆိုပါလူချင်းမင်းနှစ်ဦးကတော့အားလုံးလေးစားချစ်ခင်ရတဲ့ဒရိုက်တာ Academy ဦးမျိုးမင်းနဲ့တရုတ်ဆောင်လိုက်လာခံလို့ဖြစ်ပါတယ်။မင်္ဂလာပါခင်ဗျာ။မင်္ဂလာပါခင်ဗျာ။ဆရာနဲ့အမကိုကျွန်တော်မေးချင်တဲ့မေးခွန်းတွေအများကြီးရှိပါတယ်။ပရိသတ်ကလည်းအရန်သိချင်နေတဲ့အကြောင်းအရာတွေအများကြီးရှိပါတယ်။ဆရာနောက်ထပ်ဖန်တီးမဲ့ရာဇဝင်ရိုင်းသူများရုပ်ရှင်စကားနဲ့ပတ်သက်ပြီးတော့သိချင်ပါတယ်။ဒီစကားနဲ့ပတ်သက်ပြီးတော့ပါဆရာ။ရာဇဝင်ရိုင်းသူများဆိုတဲ့စကားကိုဟိုစိန်သေးရုပ်ရှင်ထုတ်လို့ရ။ပီတီဦးရဲ့လာခန့်ရဲ့ပက်ထရီရှာရဲ့မြင့်မြတ်အဓိကမြင့်မြတ်ရဲ့ဟုတ်ကဲ့ပါ။အဲ့ဒီမှာအဓိကပီတီဦးနဲ့မြင့်မြတ်နဲ့ပေါ့အဲ့ဒီနှစ်ယောက်ရဲ့အားပြိုင်မှုတွေကိုသိချာရပြထားတယ်လို့ဒီရုံးတော်ကတရားရှင်သွတ်လိုက်ဟောဘူးချင်းတော်အတန်းနဲ့ချင်းချောင်းမနေနဲ့ခင်ဗျဘူးကျွတ်ကျွတ်လို့သိချာလိုက်ပါစင်ဒီရောဖေးစင်းနဲ့တံပိုးဖြုတ်အဲ့လိုချင်းလားခုနလိုင်လာခန့်နဲ့ပက်ထရီရှာရဲ့အားပြိုင်မှုတွေကိုလည်းရိုက်ပြထားတယ်။နောက်အဲ့ဒီမှာဘာလဲဆိုတော့လိုင်လာခန်းကိုအားလုံးကပထမဇက်ကမှာ feeling ဇက်ရုပ်လို့မြင်နေကြတယ်။ဟုတ်ကဲ့ဆရာ။အဲ့တော့ဘာအတန်းထွက်လာလဲဆိုသူ့ဒါပဲလှုပ်တတ်ပါတယ်။ဒီနေရာလွယ်ရောနောက်ထပ်လှုပ်တတ်ပါအောင်မလားဆိုရင်တန်တရားဖြစ်နေ။အရှုံးပေါ်ရတော့ကအန်ဂျလာရောပြုံးမပြတ်ပါဘူး။ဒါပေမဲ့အခုဟာရှင်းမှမြုပ်သွားတယ်။တောင်းမကြည့်အဲ့တော့မြို့မှာတာဝန်ရှိသွားတာ။ဒါနဲ့တမီးဒီတစ်ခါတော့တနာစရာတွေလို့ရအောင်။ဒါမှဒီယုတ်ကြီးနဲ့ဖြစ်နိုင်ပါမလားပေါ့နော်။ပြိတ္တကပြိတ္တကအဲ့လိုထင်နေသေးတယ်။ဟုတ်ကဲ့ခင်ဗျာ။အဲ့တော့လူတယောက်ရဲ့ယုတ်ကမဆိုင်ဘူး။သူ့အတွင်းစိတ်မှာဒီလိုမျက်နှာလိုက်ပြောင်းသွားတာ။ဆိုတော့ဒီအတွင်းစိတ်ကမူဒီလိုပြောင်းသွားကြတာ။ပြောင်းသွားကြတော့အဲ့ဒီစိတ်ကိုသူ့ရောင်းထည့်ပေးလိုက်တဲ့အချိန်လဲသူ့မျက်နှာသူ့မျက်လုံးနဲ့တနာစရာကောင်းတဲ့မျိုးသမီးတယောက်ဖြစ်ကိုပြောင်းလဲသွား။အဲ့တော့အဲ့ဒီဇက်ကမှာဘလောက်တနာစီအကောင်လှုပ်ထားလဲဆိုတာကိုပြိဿအကဲဖြတ်ပြပါလိမ့်မယ်။ဟိုတိုက်ဆိုင်မှုရှင်လင်ဆိုရရုပ်ရှင်စကားမှာအမောက်ပြိဿကပေါ့နော်။ဟို villain စရုပ်နဲ့ပတ်သက်ပြီးတော့တော်တော်လေးဆွဲသွားခဲ့ပြီ။အမရဲ့တိုးဆောင်ချက်တွေနဲ့ပတ်သက်ပြီးတော့သူ့ရဲ့ရှင်နဲ့မှာဒါဆွဲနေပြီ။အဲတစ်ဖက်ပြန်ပြီးတော့အမရဲ့ character ကိုလုံးဝပြောင်းလဲပြစ်လိုက်မယ်ဆိုတဲ့အခါကျတော့အစိုးရင်စိတ်ဆိုတာဟိုအမအနေနဲ့ပေါ့နော်ရှင်နေမလား။အဲ့ဒီပိုင်းလေးနဲ့ပတ်သက်ပြီးတော့တစ်ချက်သိချင်ပါတယ်ခင်ဗျ။အမရဲ့တိုးဆောင်မှုပိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်။အမရဲ့ယုံကြည်မှုတော့ဟိုမရဲ့မဟုတ်ချစ်တဲ့ပြိတ္တတွေအကုန်လုံးနားလည်လက်ခံထားပါတယ်ဟုတ်။ဟုတ်ကဲ့ပါ။ဟုတ်ပါတယ်။အဲ့ဒါလည်း challenge တစ်ခုပေါ့နော်။ negative ကနေပြီးတော့ instantly positive ကိုပြောင်းရိုက်ရတယ်ဆိုတော့အဲ့ဒါလည်း challenge တစ်ခုပဲပေါ့နော်။ဒါမဲ့ဦးမျိုးလို့ director တူကဦးဆောင်နေရဲဆိုတော့ဒါမခဲရင်တော့ဘူးလေ။ဟုတ်ကဲ့။တိုက်ဆိုင်မှုရှိရင်တော့လည်းကိုမယုံကြည်ရတော့မဟုတ်ပေါ့နော်။ဖြစ်ပါမလားဆိုရဲစိတ်ကလေးရှိခဲ့တယ်မရိုက်ခင်တော့ဒါပေမဲ့ဦးမျိုးကဟာရတယ်တမီးဦးမျိုးတမီး 100% ယုံကြည်တယ်ရတယ်လို့ဆိုတော့ဆိုတော့ဒါဦးမျိုးနဲ့ကိုနဲ့အဆုံးဖြတ်ပြီးဒီ character လေးကိုရွေးပြီးတော့ပေါ့နော် I just want you to shut your fucking mouth within 10 seconds นี่ก็ป่ายใส่หมดจม่าก็เลยอะคู่ฉันอ่ะซะไปบ่ไม่สู้ลุกต่อเหมือนลูกอำราตบอบอกหน้าเลยไล่อะกูดิมาซินเธียบ่ so ซินเธียจ้ะတော့แองเจล่าเนี่ย totally opposite ဖြစ်သွားပြီ तू จ้ะတော့ကိုအိမ်အောင်ရှင်ကိုရဲ့ပေါ့ခင်ပွန်းပေါ့ဗောနော်အရန်ဟိုဘယ်လိုခေါ်မလဲတစ္ဆာရှိ understanding နားလည်မှုရှိပြီးတော့ပေးဆက်တဲ့အချက်မျိုးပေါ့သူကအဲ့ဒီပေးဆက်တဲ့အချက်တွေနဲ့အနစ်နာခံပြီးတော့ကိုယ့်ရဲ့ခင်ပွန်းကို protect လုပ်သွားတယ်
စောင့်ရှောက်သွားတဲ့ပုံစံမျိုးလေးပေါ့နော်ဆိုတော့အန်ဂျလာနဲ့ကျတော့ totally opposite character ဖြစ်တဲ့ပုံမှာ challenging တော့ဖြစ်ခဲ့တယ်ဒါပေမဲ့ဥမျိုးခိုက်လောက်တာတွေကအယံမှန်တဲ့အတွက်တိတ်ကြီးတော့အခက်ခဲမဖြစ်ခဲ့ဘူးဒါပေမဲ့ဟိုဥမျိုးကားဆမြက်ခင်မေးခဲ့တဲ့စကားတခုကဥမျိုးတမင်းကစိတ်ထဲကအစိတ်ထားကနူးညံ့တယ်အရန် emotional ဖြစ်တယ်အရန် sensitive ဖြစ်တယ်ဒါပေမဲ့သမီးမျက်နှာအနေထားဖျားပေးတာမာတယ်မျက်နှာအရန်မျက်နှာထန်တယ်မာတယ်လို့လူတွေကပြောကြတယ်ကိုရောမသိဘူးပေါ့နော်ဆိုတော့တနာစရာကောင်းတဲ့ character မျိုးလုပ်လို့ရှိရင်လူတွေကတနာနိုင်မှာမလားကိုတနာစရာတကယ်ကောင်းမှာမလားဆိုတော့ဦးမျိုးပြောခဲ့တယ်နော်ဦးမျိုးကဘာပြောလဲဆိုတော့မဟုတ်ဘူးသမီးကတကယ် artist မှန်တဲ့လူတစ်ယောက်ပဲဆိုတော့သမီးရင်ထဲမှာဖြစ်နေတာသမီး facial မှာထွက်ကိုထွက်လိမ့်မယ်အဲ့တော့ဘာမှစိတ်မပူနဲ့ကိုယ့်ကိုယုံကြည်မှုထားပြီးတော့တကယ် feel အဲ Cynthia နေရာမှာနေပြီးတော့ Angela အတိုင်းပဲလောက်သွားပါဆိုတော့တကယ်တမ်းနဲ့လောက်ကြည့်လိုက်တဲ့အခါကျတော့editing ကိုပြန်ကြည့်ပြီးပြီပေါ့နော်ဦးမျိုးပြလို့ပြန်ကြည့်ပြီးတကယ်ကိုအရန်တနာစရာကောင်းတဲ့မိန်းကလေးတယောက်ဖြစ်နေပြန်ရောဒီရာဇဝင်ရိုင်းသူများရုပ်ရှင်စကားနဲ့ပတ်သက်ပြီးတော့ဦးမျိုးပေးခြင်းတဲ့ message လေးကိုတော့ပရိသတ်ကိုကြိုပြီးတော့ပေးလို့ရမလားခင်ဗျာရပါတယ်ရပါတယ်ဟုတ်ဟုတ်ဒါပေးခြင်းတာဒီလူတယောက်ပုံအညှိုးနဲ့ကလေစားချီနေအဲ့ချီခြင်းနဲ့စိတ်နဲ့တယောက်ယောက်ကိုကလေစားချီတဲ့အလုပ်ကိုအခွင့်သာတဲ့အချိန်မှာလှုပ်ဖို့လို့အမြဲတမ်းစိတ်ကူးနေကြတယ်။ဒါပေမဲ့အဲ့လိုစိတ်ကူးနေကြတဲ့ဟာလူတိုင်းလုပ်နိုင်တယ်။ဒါပေမဲ့ကလေစားချီခွင့်လဲရတယ်။အခွင့်လဲတာနေတဲ့တာနဲ့သူ့ကိုခွင့်လွှတ်ပေးလိုက်တာတော့လူတော်တွေမှလုပ်နိုင်တယ်။ဒါအဲ့ဒီ message ဒီပါပဲ။ဒီကဒါတော့ဦးမျိုးဒီဇလန်နဲ့ပတ်သက်ပြီးတော့ပေးခြင်းတဲ့ message ပေါ့နော်ဟိုဦးမျိုးနေနဲ့ဟို character တစ်ခုချင်းစီကိုအံဝင်ခွင့်ချဖြစ်အောင်ကိုသွားခြင်းတဲ့ art direction အပိုင်းကိုဦးမျိုးဘယ်လိုလုပ်ဆောင်ထားလဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့လည်းသိချင်ပါခင်ဗျာဟုတ်တခါတည်းကမှကျွန်တော်တို့ကဟိုဘယ်လိုပြောရမလဲ short method ပေါ့ short method ဆိုတာရိုက်တဲ့အချိန်မှာဥပမာဟိုလိုင်လာကိုငူစေခြင်းနဲ့ဆိုရင်လိုင်လာဘယ်စကလုံးမျိုးနဲ့ပြလိုက်လို့ရှိရင်သူ့ရင်ထဲကိုထိမလဲအဲ့ဒါမျိုးစဉ်းစားပြီးတော့အဲ့ချိန်မှာသူ့အဲ့လိုလေးပြောလိုက်သူခံစားပြီးတော့ချက်ချင်းရှိုက်တက်လာရှိုက်တက်လာပြီးတော့မျက်လုံးတွေလည်းရဲတက်လာဒါပေမဲ့အဲ့နာကြီးအားလုံးကဟန်ဆောင်နေတာမဟုတ်သူတည်ယုံဆောင်နေတာမဟုတ်ဘာလို့တကယ်ဖြစ်လာအဲ့ဒီဖြစ်လာတဲ့တကယ်ဖြစ်လာတဲ့ခံစားမှုလေးကိုနှိုက်ထုတ်ယူလိုက်တာဆိုတော့အခုပက်ထရီရှာကိုတင်တဲ့နေရာမှာလည်းအဲ့လိုပေါ့နော်ဟိုသူတကယ်ငိုချင်လာအောင်လို့ဘယ်လိုဟာမျိုးဆိုလို့ရှိရင်သူငိုချင်လာမလဲဘယ်လိုစကားမျိုးဆိုရင်သူ့အတွက်ငြိမ်လွယ်မလဲဘယ်နေရာတွေကပျော်စရာတွေဖြစ်တယ်လဲဆိုတော့အဲ့ဒါတွေတီးထားတော့မှသူ့ရဲ့ပျော်စရာရှိဘူးကသူ့စိတ်ကိုဆွဲခေါ်သွားအဲ့လိုပဲသူ့ရဲ့တခါလေးကျရင်ဝမ်းနေစရာရှိသူ့စိတ်ကိုဆွဲခေါ်သွားအဲ့အဲ့လိုမှကုလိုချင်တဲ့ဟာလေးထွက်လာပါဘောနော်အဲ့လိုလိုပါပါဟုတ်ကဲ့ပါဆရာဟိုကျွန်တော်အမြဲတမ်းလဲကြားခဲ့ပူတဲ့စကားတွေရှိပါတယ် Driver တဲ့ဟာ King of the Set ဖြစ်တယ်ပြီးတော့ဒီရိုက်ကွင်းကြီးတစ်ခုလုံးမှာဒရိုက်တာတယောက်ရဲ့စွမ်းဆောင်နိုင်မှုစွမ်းအားဟာဟိုလီဒါဖြစ်နေရတယ်ပေါ့နော်ပရိသတ်တွေနှစ်ထောင်အားရဖြစ်ကြတဲ့ကျွန်တော်တို့ဇလန်းဇက်အင်ခန့်ခိုင်တဲ့ပရိသတ်ကိုတကယ်ကောင်းမွန်တဲ့ဘဝရည်တည်ချက်တွေပေးနိုင်တဲ့ရုပ်ရှင်စကားတွေကိုတော်တော်မျှော်လင့်ကြတယ်ဆိုတာတိုက်ဆိုင်မှုရှိတဲ့ရုပ်ရှင်စကားထွက်ရှိပြီးတဲ့နောက်ပိုင်းမှာသိလိုက်ရပါတယ်နောက်ထပ်ဆရာတင်ပြလိုက်တဲ့ရုပ်ရှင်စကားတော်တော်များများဟာအားလုံးကိုအကျိုးပြုစေတဲ့ရုပ်ရှင်စကားတွေဖြစ်တဲ့ဈေးကွက်နဲ့ပတ်သက်ပြီးတော့စင်ခေါ်မှုအများကြီးရင်ဆိုင်ရနိုင်မဲ့ရုပ်ရှင်စကားမျိုးဖြစ်နေတာကိုကျွန်တော်တို့တွေ့မြင်ရပါတယ်။ဆရာရဲ့ရွေးချယ်မှုပိုင်းနဲ့ပတ်သက်ပြီးတော့မြန်မာရုပ်ရှင်လောကအတွက်ပေါ့နော်။ဆရာအနေနဲ့ဆရာဖြစ်စေခြင်းနဲ့ဇလန်းအမျိုးအစားတွေရည်တည်ချက်တွေအဲ့ဒီအပိုင်းတွေလည်းကျွန်တော်သိချင်ပါတယ်။ဟုတ်ကျွန်တော်ကဟိုဘယ်လိုပြောလဲအရင်တော့ဆိုရင်ကျွန်တော်ဟာတာကားရိုက်တယ်။ဟုတ်ကဲ့ပါဆရာ။နောက်ဟိုတရေကားကိုဘရူးမမြင်သေးတဲ့ချိန်ရိုက်တယ်။ဟုတ်ကဲ့ပါလူတွေအများကြီးတေးကားရိုက်ပြီဆိုကျွန်တော်မြိုက်ချင်တော့ဟုတ်ကဲ့အခုကျွန်တော်ဒီကားကိုရိုက်တဲ့အချိန်မှာလူတွေအားလုံးဟာတာကားပဲရိုက်ကြဟာတာကားကိုပဲစိတ်ဝင်စားနေတဲ့အချိန်မှာကျွန်တော်ဒရမာကိုရိုက်တာဘာဖြစ်လို့လဲဆိုတော့ကျွန်တော်အချင်းကမတူချင်တာဆိုအဲ့တော့ဟာတာကားတွေအများကြီးရိုက်နေချင်မှာကျွန်တော်ဟာတာကားမရိုက်ချင်ဘူးဆိုတော့ဟာတာကားတွေကမြန်မာဟာတာကားတွေကဘာဖြစ်တယ်ညာဖြစ်တယ်ပေါ်တိုတိုတွေပဲအဲ့လိုပြောခံနေရတာမျိုးလေကျွန်တော်အပြောမခံချင်ဘူးအဲ့တော့ဘာလုပ်လဲဆိုတော့ကျွန်တော်အငိမ့်ကားအဲ့နည်းစီအငိမ့်ကပြီးတော့လူတွေရေအောင်လုပ်ပေးတယ်ဟုတ်ကဲ့အဲ့ဒီအငိမ့်ကိုကြည့်ပြီးတော့လူတွေအချင်းကြာကြာအထိပြန်တွေးလိုက်တိုင်းရှင်နေရတဲ့အတံမျိုးတွေနဲ့လူတွေကိုရည်စရာလုပ်တတ်တယ်ဆိုရေအောင်လေးလုပ်တယ်ပြီးတော့တကယ်ရုပ်ရှင်မှာကျတော့အဲ့လိုမျိုးမသွားအောင်တချို့ရည်ရတဲ့အခန်းကြီးကနည်းနည်းလေး over ဖြစ်မှအောင်ပြိတ္တကလည်းကြိုက်တယ်ဆိုတဲ့အာမျိုးဖြစ်နေရအ
ဲ့တော့ဥပမာဖြစ်တဲ့ဟာမျိုးကိုကြတော့တစ်ခါတည်းမှာကြည့်ရတာရော့တယ်လို့ခံစားရတယ်ဟုတ်အဲ့လိုဟာမျိုးဖြစ်လာတဲ့အခါကျတော့ကိုအဲ့ထင်မှာပါကျင်တာအဲ့ဒါကြောင့်ဒီ drama ကိုယူချလိုက်တာပါ